အားလုံးပဲညီကိုမောင်နှမများအားလုံးမင်္ဂလာညနေခင်းလေးဖြစ်ပါစေမကြာမီတောက်ကြနေ့ညနေလေးရောက်ပါပြီနော်ညီကိုမောင်နှမများအားလုံးမိရခုမှလာတော့မနက်ကဝယ်ထတာခုမှချက်ရတာပေါ့နော်ပုံလုံးသီးလေးနဲ့ပစုံနဲ့ကြော်ချက်လေးပေါ့နော်မိလာတော့ချက်ရတာပါအဲ့တော့ညီကိုမောင်နှမများအားလုံးကိုပြောချင်တာကဒီနေ့တောက်ကြနေ့ညနေပိုင်းရောက်နေပြီအနီးကညီကိုမောင်နှမတွေမနေ့ညနေ60အောက်မှာဒီမနေ့38အောက်မှာပေါ့နော်အဲ့လိုလေးပဲအနီးကလေးပဲထိုးပြီးတော့တင်းလာလေးမှပြန်ဆောင်ကြတာပေါ့နော်အဲ့တော့60အောက်မှာဆိုရင်သူက3.139ကထိတ်963ကနောက်ပိတ်ဖြစ်ပါတယ်နော်အခုဒီမနေ့ထုတ်သွားတဲ့38အောက်မှာဆိုရင်တော့9683ထိတ်134ကနောက်ပိတ်ဖြစ်ပါတယ်အဲ့တော့ညီကိုမောင်မများအားလုံးနေနဲ့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေ83ဒဲပြန်ထိုးမယ်36ကိုဒဲပြန်တင်ထိုးမယ်နော်အဲ့ဒါလေးလည်းပြောချင်တယ်ပြီးတော့ရှိရင်9683ထိပ်စီ3.139ထိပ်စီရှိမယ်နောက်ပိတ်သည်134ရှိမယ်9693ရှိမယ်နော်မိန်းအနေနဲ့ပြောမယ်ဆိုရင်တော့98ထိပ်19ထိပ်ပေါ့နော်နောက်ပိတ်က13ပိတ်မယ်9ခုပိတ်မယ်နော်အဲ့တော့ညီကိုမောင်မတွေအပူးဆိုရင်ပို့ထိုးနော်အပူးရှိသေးတယ်အဲ့တော့ညီကိုမောင်မများအားလုံးရှင်ညနေကိုစိတ်အေးလက်အေးထိုးနော်ပြီးရင်ကျမ်းမာရေးအတွက်ဆေးပြောမယ်ကျမ်းမာရေးအတွက်ဆေးပြောမယ်အဲ့ဒါကတော့တူမလေးရဲ့အိမ်မှာအပင်ရှိတာပေါ့နော်ရွဲယိုတီတဲ့ရွဲယိုတီကဘာကြီးကောင်းလဲဆိုရင်ရွဲယိုတီနဲ့ဒါကြောက်ပတောင်းထညက်နဲ့ခောက်နေတာရွဲယိုတီကအမဲ့တရက်နဲ့ဆိုမဲ့ပြီသူကနော်ကြောက်ပတောင်းထညက်လုံးဝသဲမပါဘူးခဲမပါဘူးရမ်းကောင်းတယ်အစိတ်သားအဲ့ဒါနဲ့ခောက်ပြီးတော့စားပါတယ်ဘာကောင်းလဲဆိုရင်မတို့က၄ဘက်နာရှိတဲ့ခါကျတော့၄ဘက်နာတာနော်လက်နှစ်ဖက်ချင်းတစ်ဖက်လုံးနာတာ၄ဘက်နာလို့ခေါ်တယ်၄ဘက်နာရှိပါတယ်တဲ့အစိမြစ်တွေကြိုက်ပါတယ်ရောင်ရမ်းပါတယ်အခုဒါလေးစားတဲ့ခါအစိမြစ်တွေရောင်ရမ်းမှုတွေရောနေတယ်ကြိုက်တာခဲတာတတာတယ်ပေါ့နော်ထူကြတယ်ပေါ့အဲ့တော့ညီကောင်မောင်မတွေအားလုံးကျမ်းမာရေးလေးလိုက်စားမယ်နော်တဘာဝတစ်တီးတစ်ဥတစ်ဖူတွေစားဒါတွေကဘာဆေးဝါးတွေမှာမပါဘူးသူရဲ့တဘာဝတီးရဲ့အသီးနှံတွေဖြစ်တယ်နော်စားပါကိုယ်အကျိုးပြုမဲ့ဆေးတော်တွေစားပါပြီးတော့ရှိရင်ညနေကြလို့ရှိရင်ညီကောင်မောင်မတွေအားလုံးပြန်ပြောမယ်နော်ကြိုက်မကြိုက်ကနန်းဟောင်းတွေပြန်ထိုးတာနော်ကနန်းဟောင်းတွေပြန်ထိုးတာအပူးတွေထိုးတာဟုတ်လားအမြင်အပူးကတော့33ပေါ့နော်ညနေ33တွေ့တာပေါ့အဲ့တော့ညီကောင်မောင်မများအားလုံးအပူးတွေရှိသေးတယ်အဲ့တော့အပူးလေးထိုးတာအောင်ညီကောင်မောင်မများအားလုံးကျမ်းမှာချမ်းသာပါစေတောက်ကြနေဒုက္ခချမ်းသာတဲ့ပြည့်စုံပါစေ